เจตุรอရှင်เอกมหาปันฑิตะมงคลเสียรพญาจีมงคลမျိုးมิงลาเยตตาตมายงจีบ่တွင်ဟောจาสมารหมู่อะตอสีสงนี่นั้นปมาปะอยู่ณလုံးตวินนี้เลမျိုးเตียรอ ဝါရသရဝါရမရနှလုံးသွင်းမှန်ဖို့အမှန်အရေးကြီးတယ်လို့မှတ်ရတယ်။ယောနိကမန္တိကာရသရအနိစ္စရှိလို့အနိစ္စနှလုံးသွင်းနေရ။ဒုက္ခရှိရင်ဒုက္ခရဲ့နှလုံးသွင်းနေရမယ်။အနတ္တရှိရင်အနတ္တရဲ့နှလုံးသွင်းနေရ။အတုပါရှိနေလို့ရှိရင်အတုပါရဲ့နှလုံးသွင်းနေရ။နှလုံးသွင်းပြီးဘယ်မျိုးပါလဲ။လေမျိုးတော့မှတ် အဲ့ဒီနှလုံးသွင်းတဲ့ဒီသမတ်ကျင်ဓမ္မတို့ဉာဏ်ကလိုက်လာတာနှလုံးသွင်းတဲ့မှာဉာဏ်လိုက်တယ်လို့ဘုရားကပြောမှတ်ရတယ်။နှလုံးသွင်းတဲ့မှာပါပါလေ။အဲ့တော့ဓမ္မကိုသိရရှိပြီးကြည့်ရတာမယ်။ဥပဒနာရှိတဲ့ပုဂ္ဂိုလ်များမှာခဏခါပြောခဲ့တဲ့အနိစ္စနဲ့နှလုံးသွင်း ဘုရားနှလုံးသွင်းနိုင်အောအနိစ္စပါလားလို့နှလုံးသွင်းလုံးနေနဲ့ကဲနေမှသာရင်ဉာဏ်ကရှိလို့ပါနှလုံးသွင်းတယ်မှာဉာဏ်ကရှိလို့သာသက်တယ်ဆိုတာမှတ်ထားကြပါနှလုံးသွင်းမတဲ့ဉာဏ်ကရှိလို့သာမသက်ပါဘူးဒါကြောင့်ဒီလိုသာမသက်တဲ့ဓမ္မတွေဤပြိဿသမုပ္ပါပြတ်ပါဘုရား ကျေးဇူးတော်နှလုံးသွင်းတဲ့ကိုယေရှုနှလုံးသွင်းတဲ့မှာကလည်းမောင်နှံမှာသူတို့ဉာဏ်ကရှိတာဆက်သဘောကျကြညာကနှလုံးသွင်းတဲ့ရမယ်နှလုံးသွင်းစကားရယောနိကမနတိကာရယောနိကမနတိကာရစကားကသူကပရမတမျိုးလို့မောင်နှံမှာသူကမှတ်တယ်နှလုံးသွင်းတဲ့ရာကပရမတမျိုး သတ္တရာပရမတံယုနှလုံးသွင်းတဲ့ရာကယောနိတ္တမနတိကာရဆိုတဲ့ပရမ။ဣရိသာသတ္တရာဓမ္မရဉ္ဇံဆိုတဲ့ပရမဒီကမ္မဘုရားမြေကျေလို့နှလုံးသွင်းတဲ့ရာကယောနိတ္တမနတိကာရစေတသိက်ပေါ့။ဣရိသာသတ္တရာဉာဏ်ပညာဆိုတဲ့စေတသိက်။သင်္ကြန်လို့ပြောလို့ရှိရင်လည်းအော်ဒီနှစ်ခုဟာ ရည်ကြည့်ပါလားဆိုတာဓမ္မတွေမှတ်ထားကြပါဒါကြောင့်တိတ်တိတ်ယောနိတ္တမနတိကာရနှိစ္စပညာရည်ကြည့်ရဲ့ဆိုမှတ်သမ်းပါတိတ်တကဘာရည်ကြည့်လဲယောနိတ္တမနတိကာရဆိုတာဓမ္မတွေတကယ်တင်လို့ပြင်ပြီးကြလာနေရတော့မတင်လို့ရှိရင်လည်းဒုက္ခမဖြစ်နိုင်တဲ့ရှင်နေရမယ်လို့နှလုံးသွင်းတဲ့ဘုရားပထမ ဒီကသတ်မှုကဒုတိယမှတ်နှလုံးသွင်းတဲ့ဟုတ်လားသတ်မှုကဒုတိယအဲ့ဒါအလုတ်မှာဖြစ်တယ်ဓမ္မကိုမှတ်ပါတော့ခရီးပေါက်နဲ့တရားနှစ်ခုကိုဆုံးမှဒေသမှတ်ပါနှလုံးသွင်းတဲ့ဆရာကပြန်ရှင်းမအောင်မယ်အနိစ္စရှိလို့အနိစ္စရဲ့လို့နှလုံးသွင်းတာဟာနှလုံးသွင်းတဲ့ဒုက္ခရဲ့ကနေတဲ့ဒုက္ခရဲ့နှလုံးသွင်းတာကနှလုံးသွင်းမတဲ့ဘူး အဲ့ဒါနှလုံးသွင်းတယ်လို့ရှင်းရင်ညာကကြည့်လို့သာကိုချက်ပါတယ်လို့မှတ်ထားကြပါဒါဖြင့်ဥပက္ခနာလုံးလုံးတဲ့ပုဂ္ဂိုလ်များမှာနှလုံးသွင်းတဲ့မှုညာကညာကကြည့်လို့သာချက်မှုဤနှစ်ခုရေးကြည့်တယ်လို့ဆိုတာမှတ်ကြပါဒါနဲ့ပဲဒါကြောင့်ယောနိကမနတိကာရဆိုတာကနှလုံးသွင်းတဲ့မှုညာကကြည့်လို့သာချက်မှုဆိုတာတဲ့ ဒိဋ္ဌာမင်းကြီးကမေးဇင်တရားတဲ့နှလုံးသွင်းတဲ့မှုဆိုတာကအနိစ္စအနိစ္စရဲ့နှောင်းကွန်းတာပဲဒုက္ခဒုက္ခရဲ့နှောင်းကွန်းတာပဲအဲ့ဒါနှလုံးသွင်းတဲ့တာပဲဆိုတော့သူကညာလို့ပြင့်နေပါတယ်ခင်ဗျာအမြင်မှန်ရတာညာလို့ကြားနေလားကြားနေတော့ဒါပြင့်တရားတဲ့ယောနိကမနတိကာရဆိုတဲ့တရားနဲ့ညာနဲ့ဘာသူကြုံလို့ဆိုတော့မေးခွန်းဖတ်မကတ်တယ်မကတ်တယ် အဲ့ဒါဓမ္မတွေဒီညာမှတ်ရသူဥပမာနဲ့ပြတယ်ရှင်ဓမ္မတွေအားလုံးသိကြတယ်လေရိုက်တဲ့ပုဂ္ဂိုလ်များပါတဲ့
လည်းတဲ့ပုဂ္ဂိုလ်များမှာတစ်ဖက်သက်ဒေသကနေပြီးဒီကရကုသမုံမြင်မှုပါလေမှာသဘာဝနဲ့ပွေရမွေရပွေရပွေရနဲ့သဘာဝနဲ့ပြတ်ပါရလားလို့မေးရင်မပြတ်ပါဘူး။ဟောဒါဖြင့်သတ္တကဒကင်နဲ့ညာဘက်ကနေချက်မှတာလည်းမပြတ်လား။ပြတ်ပါဘူး။ဒါဖြင့်ဒေသကပွေသမားညာဘက်ကဒကင်တိုင်းကလက်ကသတ္တမဆိုတော့နှစ်ယောက်ဆိုတော့သဘာဝဤသောလူကျင်တဲ့ကြည့်ရရိတ်သောပုဂ္ဂိုလ်မှမရဘူး။ရပါဘူး။အဲဒီတိုင်းပါပဲတဲ့ယောနိသောမနမီကာရကနှလုံးသွင်းမှန်တာသိကြတယ်ဒကာရမတို့ဘယ်ဘက်လက်နဲ့ကြည့်ကြတယ်။ဒီလိုသာကျမ်းလို့ဆိုရညာဘက်လက်တစ်ကျင်းကိန်းနာနဲ့ကြည့်တဲ့ပညာနဲ့ကြည့်ပါလေ။ဒါပြင်းယောနိသောမနမီကာရကအာယုံတော့သေးတာလောက်သူရှိတာ။ဘာကြ။ရပါဘူး။မနိစ္စပြန်နိစ္စနဲ့တော့သေးတာလောက်သာရှိတယ်။ဒီလိုသာဒီကဆက်နေ။ရပါဘူး။ဒါပြန်ဓမ္မတို့ဟောနှလုံးသွင်းတဲ့တာဒီဘယ်ဘက်လက်ကသွားရင်ပြေထားရမယ်သူရီလို့ဘုံဘောင်းသူတို့မှတ်ထားပါဘုရားဘယ်ဘက်လက်ကဒီကံကံကျမှန်တာရင်ဒီသဘောလေအတိတ်ကပြီးတယ်ဆိုတာမှတ်မိကြလို့ညာနဲ့ကျမှန်တာရင်ဒီကိလေသာညာပါမှပြေတာကပြတ်တယ်လို့အလုံးတရားဓမ္မတွေမှတ်ထားပါဒါပြန်နှလုံးသွင်းတောင်းမှုညာပါမှုနှစ်ခုရှိမှဝိပဿနာမှာသိရောက်တယ်လို့သိစိတ်ကြမှတ်ကြပါတယ်။ဒါကသံဃာရဲ့ရှင်ဘုရားမှာလို့နှလုံးသွင်းမှမှုနော်။ဒါကဓမ္မတို့နှလုံးသွင်းမှန်တဲ့တရားကြလဲကိလေသာဆက်နေတယ်။ကိလေသာပြတ်တာကတော့ပရိယောပြတ်ပါလိမ့်မယ်။အော်ဒါကရောနိဇာမနရိကာရကဘယ်ဘက်ကလောက်ပဲဘယ်ဘက်လက်လောက်ပဲသူသိပေါ့နော်။သဘာဝံပြတ်မှုကြတာသူတတ်နိုင်အဲညာဤသက်ပြန်ကိုသိနိုင်တယ်ဆိုတာတော့ပဲသုတ္တတိရှိတယ်လို့မမှတ်ရဘူး။မှတ်ပါတယ်။ဟောဒီရေကဓမ္မတို့ခင်ဗျားတို့နိစ္စရှိလို့အနိစ္စကိုနှလုံးသွင်းနိုင်လို့ရှိရင်ဒါယောနိတော်မနတိကာရလို့မှတ်လို့ပါ။အဲဒီယောနိတော်မနတိကာရနဲ့ညာနဲ့တွဲဆောက်လိုက်ပြီဆိုမှဖြင့်ဒီပြေနဲ့ဓမ္မတို့နှလုံးသွင်းတဲ့တဲ့ဒီသမားကညာငါလည်းဝမ်းလာပြီးတခါတည်းခမည်းတော်သန္တာမှာပြိဿသမုပ္ပါတမ်းမလို့လာတဲ့ဒီလိုသားတွေကကိုယ်စောင်းမဝင်ကြမရအောင်ပြတ်သွားတယ်နာမသဘောကျဒါဖြင့်ဘုန်းတော်မျိုးတွေဖောက်ဆရာကနှလုံးသွင်းတဲ့မူသိနာပါဟုတ်လားညာတော်မူကသိနာပါနှလုံးသွင်းတဲ့မူကသိနာပါညာတော်မူကသိနာပါအဲဒီသိနဲ့ဆိုတော့နှစ်ခုပေါင်းမိမှသာလဲဒကာရမတို့အလုတ်ကြီးပေါက်တယ်လို့မှတ်ထားကြ။တဘောကြ။ကြားပါဘူး။နှလုံးသွင်းတဲ့မှုကဘာနံပေါက်ပါလဲ။ကြားပါဘူး။အဲညာကသိမြတ်မှုကမြင်ပါဘူး။ဒီလိုနှစ်ခုပေါင်းလို့ရှိရင်ဖြစ်ပြက်လည်းမြင်မယ်။ကိလေသာလည်းကြား။ဘာကြ။ကြား။ဖြစ်ပြက်လည်းမြင်ပါဘူး။ကိလေသာလည်းကြား။ကြားမယ်ဆိုတော့ဘုန်းကြီးဒကာရမတွေဩော်ဒီနှစ်ခုကဒီနေ့အရေးကြီးပြောပါကလားဆိုတာဒကာဓမ္မကမှားရတယ်။ဘုသောမောင်မှတ်တော့ပြီ။မှတ်တော့ပြီ။ရောနိသောမနိကာရကသဘာဝပြန်ပြေထားတယ်ဆီရဲလို့ဒီနာတင်ဆီ။ပြတ်အောင်လုပ်တတ်တယ်။တတ်ပါဘူး။ဉာဏ်ပညာရတော့ဖြင့်သဘာဝပြန်ပြတ်အောင်လုပ်နိုင်တယ်လို့ဆိုတော့ဘုရင်ကိမကောင်းရင်လည်းသဘာဝပြန်ပြတ်ပါ။ပြတ်ပါဘူး။ဒါကြောင့်ဒီသက်သက်ပြေသာပြိကာရမထားလို့ရှိရင်လည်းဆော်တော့လာမှာတော့ပြက်လို့ရပါ့မလား။ဒီကတစ်ခါကပြေပြိကာရဆက်တင်နေလေဆုတ်သွားမှသာလဲ။ညာဘက်ကဒုစင်ကိုပြီးပြက်လို့ရတယ်ဆိုတာအလုံးမြင်မှုကြပါလေ။ဟောဒီဘက်ကဓမ္မတို့ဝိပဿနာရှိတဲ့ပုဂ္ဂိုလ်များမှာနှလုံးသွင်းတဲ့မှုသိနံပါ။ဒီလိုသာစမ်းမှုကသိနံပါ။သိနံပါ။ကောင်းပြီဒါဖြင့်အော်ဒီဝိပဿနာလုပ်လို့ရရှင်ဖြင့်နှလုံးသွင်းမမားဘူးအတော်ရေးကြည့်ပါလားဆိုတော့ပေါင်းလာပါလားဒီလိုနှလုံးသွင်းမကြဲ့ဘူးဆိုပါဖြင့်ဝိတ္တတခုဒါဓမ္မတွေစေဘင်းကဒူတူပဲပြောပါဒီရှင်ဘုရားဆိုတဲ့ကိုယ်တော်ဘာရှိတဲ့ဆရာလက်ထက်ကသောတာပန်ကြီးမှာဒီရသေနာဆိုတဲ့မင်းသားလေးရဲ့ခုသမုဒ္ဒကဆရာရေဒနာကတပည့်နန္ဒရမတရားဆုံးပင်ပင်ဒီကလာသမုဒ္ဒကဆရာကိုတော်ကိုကြည့်အမေကလာကြလာတဲ့အခါသူကမေးထုတ်လာတယ်တဲ့ဆရာဒနာဆိုတဲ့မင်းသားက
Belum mereka ramai selesai ni, ada mari macam apa? Jadi ni ada siapa boleh lagi si jare? Siapa yang dia? Siapa yang dia? Bahama ni sama tu. Mami aku dia ada ni ya. Siapa yang dia? Mama. Siapa? Mama. Yang di negara ni orang nak buat macam apa siapa, siapa pun, jadi siapa le? Sulit kan le, negara macam tu, siapa nak siapa, no? Negara nak buat apa? Ya. Dalam dah baca nombor, ni nombor jauh kali macam semua. Nama. Jadi kalau orang nak buat, sulit macam tu, siapa nak siapa, siapa, siapa di mana mana yang ni, eh ada. ไม่ทำอะไรก็ไม่ยากหรอกนั่นเชื่อสิครับเด็กๆก็ว่าตามแม่ตามมาเลยตามตามอยู่ก็เลยมีเงินอยู่ก็เลยเลิกไปเลยตามแม่ตามแม่ก็เลยเชื่อแม่ก็เลยเชื่อแม่ไปเลยเออแล้วเรื่องนี้ก็ไม่ผมไม่ยากหรอกจ้าเรื่องนี้สิครับเด็กๆก็ว่า ยาละมาเลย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 ยาละมาเล
ရမကျင့်နဲ့မရဘူးတချို့ကမတော်ပါနဲ့ကျင့်လို့ကျင့်နဲ့ဒါလည်းမရဘူးတချို့ကတောင်းကြီးကလေးကျင့်ကြီးကလေးလည်းဒါလည်းမရဘူးတချို့ကြတာလည်းကလေးအရမ်းမရဘူးအဲမတော်ကမတော်ဘူးလေကျင့်ရမကျင့်ဘူးအဲ့ဒါလည်းမရဘူးလို့လုံးမျိုးလေးကသူမလိုက်ပါနဲ့သဘောကျကြအဲ့ဒါကျမအရှင်ရောဆရာကဒီလေးချက်ကိုဘယ်လိုများဟောဘူးပြောဘူးရှိပါလိမ့်မလဲလို့ရေဒေနာမင်္ဂလေးကရှင်ဥစ္စာဆိုတော့ဆိုတော့မေးတယ်။ဒါနဲ့မင်းတို့ကလည်းလေးချက်တောင်မေးတာ။ကျန်သေးဖို့အတတ်ငင်းများကလည်းဒီပြရတော့မင်းမေးတဲ့အမေးကိုတော့ပြန်ဆရာဟောတာငါမကြောက်ဘူးသူ။သဘောကျ။ကျ။ဒီဘုရားရှင်ကမင်္ဂလာမေးတာတော့ဘုရားဟောတာဒီမကြောက်ဘူးလေရှင်မူကြတာအဲ့တော့ငါအရှင်ပြောပါရှင်ဘွာတဲ့ဘယ်လိုလဲကျင့်ကျင့်ဘယ်လိုလဲစူတောင်းစူတောင်းနှလုံးသားမှမှန်ရင်တော့ရှင်ရမှန်မဟုတ်ဘူးလေဘုရားရှင်ဆက်လိုက်ဓမ္မတော့ဘယ်လိုပြောရတာလဲနှလုံးသားမှပန်လို့ရှင်ရှင်ဓမ္မတော့မင်းနာပုံညာကိုရပါ။ရပါ။အဲ့ဒီလိုတော့သူသင်တယ်တဲ့ဒါကဘုရားဟောတာတော့ငါမကြားသေးဘူး။နားကျင်တော့ပြန်ဒါပဲ။သမုဒ္ဒရာခြေပြီးပြဆုံးမှနားမ။တောင်းတာကိုကျင့်နေရတယ်ဆိုရ။မတောင်းတာကလည်းကျင့်လဲ။ရပါ။အဲဒါပြန်မတောင်းလို့မတောင်းတာကိုဒါကဓမ္မတော့ကျင့်လဲမကျင့်ဘူးဆိုရင်တော့ရပါ။အတောင်းတာကြီးကလည်းကျင့်ကြီးကလည်းဆိုရင်ရပါ။အဲ့ဒါမင်းတို့ရဲ့လူချက်ကိုငါအရှင်နဲ့ငါပြောရလို့ရှင်းရှင်းနှလုံးသားမပန်လို့မရတာပဲဟုတ်ဘောကြ။ကြားပါ။ဒါဖြင့်ဒီနေ့ပြောတဲ့တရားမှာဓမ္မတို့နှလုံးသားမှန်မှုအတော်ကြီးကြည့်လို့ဒီဝိတုကိုထုတ်လာတာ။ဘုရားမှာလို့ရှင်းနာပြတ်ပါနှလုံးသားမပန်ရင်ညာလကားလို့ရှင်းကြ။နှလုံးသားမပန်ရင်ညာလကားနှလုံးသားမှန်လို့ရှင်းရှင်းညာလူကြီးပေါက်လဲဆိုတာတော့ကြာအဲ့ဒါကြောင့်ဘုန်းကြီးဓမ္မကြီးကိုစွာဟောရတယ်ခန္ဓာကိုယ်ထဲမှာဥမာမှာကိုယ့်လက်မောင်းလေးတစ်ခုကိုမောင်းနေမောင်းနေတော့လက်သေးလေးနဲ့ပဲမတော်ဆက်ဆက်လိုက်တာပေါ့သဘောကြာဆက်လိုက်တဲ့အခါကျတော့အဲကိုယ့်လက်သေးနဲ့ကိုယ့်လက်မောင်းလေးချင်းမိတဲ့အခါမှာနာရုံလေးမလားနာပါနာရက်စက်ကြီးရတယ်ဟုတ်ပါဘယ်ရဲတဲ့အဲ့ဒါနာရိုက်စိတ်ကလေးပဲလို့ဓမ္မတွေနှလုံးသွင်းလို့ရှင်းတယ်။ဒ
ဲ့တတိထာနာဖြစ်ပါတယ်။သဘောကျ။ကျပါဘူး။နာရုပ်ကလေးပြတ်သွားတာတော့ကြောက်သွားတာတော့မရှိမိလို့ရှိရင်ဘုရားဓမ္မတို့အဲ့ဒါညာမပါဘူး။နာရာကသိနာရာကြောက်တာမသိလို့ရှိရင်နာရာတော့နှလုံးပေါ်နိုင်လို့သူရှိပါတယ်ကိုသောမ။ဟုတ်ပါဘူး။နာရာလေးပြတ်သွားတာတော့သူမသိလိုက်လို့ရှိရင်ဖြင့်တဲ့တတိတော့တတိပဋ္ဌာန်တော့ဖြစ်တယ်ဘာကြ။ရောဒီကမန္တလေးကာရတော့ဖြစ်တယ်။နာရနာရနဲ့နှောင်းပြန်တာဟုတ်ရဲ့။တပည့်ကြ။ဘုရားလည်းတောက်သွားတာကြီးပြစ်လိုက်တယ်။မပြစ်လိုက်ဘူး။ဘုရားကတောက်သွားတာမပြစ်လိုက်တဲ့ခါကျတော့ညံပါသေးတယ်။မပါဘူး။အဲဒကာရမတို့ရောဒီကမန္တလေးကာရကနာရသာသိကိုသောမတောက်တာမှန်ပါဘူး။မသိဘူး။တောက်တာပြစ်လိုက်တော့တောက်တာကဘယ်နဲ့ကနာရဲသဘောလေးနာရစိတ်ကလေးနာရဝေဒနာလေးပါပြစ်သွားရောက်သွားရောက်သွားတာသိလိုက်တော့ကြောက်ပြီလို့အဲကြောက်တယ်ဆိုတာမရှိတာသိတာသဘောကျကြောက်တယ်ဆိုတာဘာပါလဲမရှိတာသိတာအဲဟိုတော့ကသတိပ္ပဏ္ဏကတော့ရှိတာသိနေတာဆိုဆုံးမှာအခုကဘာပါလဲမရှိတာသိတာအဲဒါဓမ္မတွေသူရကျရမှာပါကြည့်ကြကိုနာရနာရလည်းဖြင့်ယောနိသောမန္တိကာရရာဖြစ်တဲ့ပညာပါရီသဘောကျယောနိသောမန္တိကနှလုံးသွင်းတော့မတည့်ဘူးလားနာရနာရလည်းနှလုံးသွင်းရတာကိုရတာကိုတောင်းတာကိုကြောက်တာတော့မသိပြန်ဆိုတော့ယောနိသောမန္တိကာရရာဖြစ်တဲ့ပညာမပါဘူးဘုဆုံးတော်ဒီလိုပဲမသိဘူးပြီးပါဘူးအာရတရာဓမ္မတွေခုပြောတဲ့အိဆိုရှင်းရှင်းနဲ့နဲ့မှတ်သမ်းပါနောက်ဝိပဿနာရှိတဲ့အခါကျတော့စိတ်ကလေးတစ်ခုဒေါသလေးဖြစ်လာတာ။အာဒေါသလေးဖြစ်ပြီလို့သာသိမယ်။ဆိုလို့ချင်းသတိပဋ္ဌာန်တော့ဖြစ်ခဲ့တယ်ကိုသောမ။မှန်ပါဗျာ။ယောဂဏမေကာရဖြစ်တယ်နော်။ကြောက်တာမသိတဲ့အတွက်ပညာပါရီ။ပါ။ဒါပြေတရားဓမ္မတွေယောဂဏမနတိကာရကြီးသက်သက်နဲ့ဒိဋ္ဌမရောက်နိုင်ဘူးဆိုတာပေါ့ဗျာ။ပါပါ။ကျမ်းပြီနော်။မှန်ပါ။ဒါပြေတရားဓမ္မတွေရည်ကြီးတဲ့ချက်ကိုပဲပြောနေတယ်လို့မှတ်လိုက်ကြမှာဘုရားမဘာပြောရည်ကြီးတဲ့ချက်ပြောပါရည်ကြီးတဲ့ချက်ပြောနေတယ်တရားဓမ္မတွေနာရယ်နာရယ်နာရယ်လို့သိနေတာကဘုံနိုင်ဘုံမှပြီးတော့ယောနိကမနတိကာရသဘောကျလားရားတယ်ရားတယ်လို့သိနေတာကယောနိကမနတိကာရရားလေးကြောက်သွားတာနာရလေးကြောက်သွားတာတော့ပြန်အော်ကြောက်သွားဖို့လို့မသိလိုက်ရမ်းမသိလိုက်တဲ့အခါကျတော့သူကအနိစ္စကြောက်သွားတာကအနိစ္စမှန်ပါဘူးသိလို့ရှိရဲ့မသိပါဘူးအဲ့ဒီကျတော့ဘာနဲ့ကညာကပါသေးမပါဘူးမပါတော့ဘူးတဲ့တရားဓမ္မတို့ယောဂိသောမန္တိကာရသက်သက်တဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုတာပေါ်သွားပေါ်ရူးလားဒီလုံးလေးကိုတရားဓမ္မတို့နှလုံးလေးပြောနေတယ်လို့မှတ်ပါသူစမောင်းဘယ်လိုပဲစကားတွေဖြည့်ချက်နှလုံးကိုအရေးကြီးပြောအောင်သာပါနှလုံးသားကိုပြောနေတယ်လို့စကားနှလုံးသားကိုပြောနေတယ်လို့ဘုန်းကြီးတရားဓမ္မတွေမှတ်ပါမှာပဲ။ဒါလည်းဓမ္မတွေပြောတဲ့ကိုယ်ခလုတ်ခလုတ်တဲ့ရယ်နားရတယ်လို့တော့ပဋိပြ။ဒါပါပါလေ။နားပါတယ်ဓမ္မတွေနားရတယ်ဓမ္မတွေနာပိသိဆံမယ်နဲ့အနာရောက်သွားတယ်ဆိုတော့အနာကြီးကြောက်သွားတာ။အဲ့ဒီကြောက်သွားတာလေနှလုံးမသွင်းပြီးတော့ညံပါသေးတာ။ဒါဖြင့်ယောနိသောမန္တိကာရသက်သက်နဲ့နိဗ္ဗာန်မရောက်သဘောကျနှလုံးချင်းကောင်းယုံနဲ့ကိစ္စမပြီးသေးညံပါကိုသောမောင်တို့နောက်ကလိုက်မှသာလေဘောင်းနေမောဘူးတို့ရမှာမှန်ပါဘူးသိမလားသိပါအဲ့တော့ဘုန်းကြီးကရှင်းပြီးတရားဓမ္မတွေပြောတော့သီရိစကြလည်းနားဆိုင်ကြစမ်းပါရုပ်သက်ဆက်ရှင်နိဗ္ဗာန်ရောက်မယ်တရားဖြစ်နေလို့ကိုသောမောင်အရေးကြီးပြောမှန်ပါကျက်ကျက်နိဗ္ဗာန်ရောက်မဲ့တရားဆင့်နေလို့အရေးကြီးပြောနေတယ်။ကောင်းနေတာချင်းမချက်ဖတ်တယ်။ပฏิပ္ပံတမျိုးဆိုတော့မှန်ပါတယ်။ပฏิပ္ပံဘာဝနာတမျိုးမှန်ပါ။ဘယ်နည်းဖြင့်ဒီဘက်ကဘာပါလဲ။ပฏิပ္ပံတမျိုးနော်။ဒီဘက်ကဘာပါလဲ။ဘာဝနာဆိုတော့ကြွားပါလား။နော်။အဲဒီဘက်ကဘာပါလဲ။ဒီကရဏမှာ။အဲဒီဘက်ကသတိပ္ပံဘာဝနာသတိစံဘာဝနာပဲ။ကောင်းပြီ။ဓရမသတိပ္ပံနဲ့သတိပ္ပံဘာဝနာနဲ့တန်ယောပါရိကရှင်းပြီးဒီကရာပြလို့ဓရမတို့သိချပြောရအောင်။
အဲ့ဒါဒီပဓာန်ဒီတက်တယ်ကိစ္စမပြီးသေးပါလားဆိုတာပေါ်လာပေါ်လာဒီပဓာန်ကဘာဝနာမပါဘဲနဲ့မေရပါလားဆိုတာလည်းပေါ်လာပေါ်နေတယ်ဒါကိုကျမ်းပါဆိုတော့ရာမရုပ်ရှင်းလို့ကိုကြိုက်တဲ့ရင်လေးချက်ပြီးလေရပါမှာစားလိုက်ပါလေမေရပါမှာစားလိုက်တဲ့အခါကျတော့ဝန်းနဲ့မှာကောင်းတာဆိုတဲ့စိတ်ပြီးတော့ပေါ့ပေါ်လာအဲကောင်းလိုက်တာဆိုတော့ဆိုတာအင်းဒါ ကြတာဘုရားဝန္တာရဲ့စိတ်လေးပေါ်တာပဲလို့မဆုံးနိုင်ဘူးဆုံးနိုင်ပါဘူးအဲ့ဒါဒီကားလို့ရှင်ဝန္တာရဲ့စိတ်ပေါ်တာဝန္တာရဲ့စိတ်ပေါ်တယ်လို့သိသောကြောင့်ပฏิပ္ပံတော့ဖြစ်ပါတယ်ဘောကြပြပါဠိဌာနအောင်ဖြစ်သေးဘူးလားဖြစ်ပါဘူးဝန္တာရဲ့စိတ်ကလေးကြောက်သွားတဲ့အခါကျသူကောင်းတာသာသိလိုက်တယ်သူသောမောင်တို့မောင်ပမှုတို့ကြောက်တာသိတယ်မှန်ပါကြောက်တာမသိလိုက်တော့ပฏิပ္ပံဘာဝနာမဖြ
တော်ဒါပြန်ဓရမတို့ကောင်းတာလေးသိတာပါပါလေသတိသာကောင်းတာလေးကြောက်သွားတာကိုသိတာကသတိသာပါပါလေကျမ်းလားကျမ်းပါဒါဖြင့်သတိပ္ပံကဒဂရမတို့သစ္စာဆိုတာသိသဘောကျအဲသတိပ္ပံကဘာဝနာကသစ္စာကိုသိတော့အနိစ္စဆိုတာကသစ္စာအနိစ္စလားသစ္စာအနိစ္စသစ္စာအနိစ္စသစ္စာအနိစ္စဖြစ်နေတော့ဘိင်္ဂဒဂရမတွေဒီအဲသတိပ္ပံသာကျူးစားသိတဲ့ကာလနေကြတော့သတိပ္ပံကဘာဝနာကိုမကျူးစားသဘောပါသတိဓမ္မပါသေကရင်ပြောနေတဲ့အိဗယ်လို့မှိုက်ဆက်မှာ။အမတန်နာရှိတဲ့ပုဂ္ဂိုလ်တွေမို့ဓရမတွေဒီအိဗယ်ကိုရှင်းပြောနေတယ်။ခင်ဗျားတွေကပြိဿံလုပ်နေတယ်ဆိုပြီးတယ်လို့အောက်မြင်နေတယ်။မဟုတ်သေးဘူးလေဓရမတွေကတတိပ္ပံတဏ္ဍမကသတိ။နဲ့နံပါတ်ကပြိဿံပါပါ။ရမ်းနေတော့။ကောင်းပြီ။သာရှိပါဓရမတွေလေသာရှိပါတဲ့။အေးတာလေရေးသူရရဒီမှာရေးတော့တဲ့ခါကျတော့ဝန်းထဲမှာဝန်းတာတဲ့စိတ်ကလေးပေါ်ပေါ်မင်းဝန်းတာတဲ့စိတ်ကလေးပေါ်ပြီလို့သိတာကပါပါလေပေါ်ပြီကျလာသူ့သက်တမ်းရှိလို့ပြက်သွားတာလေသိတာကသိတာပါပါအဲဒါကြောင့်ဘုရားဓမ္မတို့သတိပ္ပံကယောနိတော်မနတိကာရသဘောကျသတိပ္ပံကဘာဝနာကပညာသဘောပါအတော်ရင်ကြည့်ပါဦး။ဟောတာခင်ဗျားတို့ဒီတရားကိုဆက်လက်ပြီးဆရာဘုန်းကြီးကရှင်းရောက်လာတာငါသိရင်ဟောကုန်ပါရဲ့မှန်ပါဘူး။ဟောရပါ။ဟောရပါ။ခင်ဗျားတို့ကလည်းခေါ်တာကအိုးသတိဉာဏ်လေးလုံးနေတယ်လို့ပြောတာ။ဘာလို့ကျွတ်တယ်။နားရလည်းသိတာ၊အေးတာလည်းသိတာပဲ၊ကြွေးတာလည်းသိတာပဲ၊စမ်းတာလည်းသိတာပဲ။ဒါနဲ့မရသေးဘူးကွာ။ဘာဝနာမပါဘူးဆိုသတိဉာဏ်ဘာဝနာဆိုတာကဒါကဖြစ်တာကသိနေတာဟုတ်ကဲ့ဆုံးမှာ။မှန်ပါဘူး။ဒီကဲခါကျတော့ဒီမင်းတော့ဒါကြောင့်သတိပ္ပံနာသိပြီသတိပ္ပံနာဘာဝနာဖြစ်ပါမဖြစ်တော့မပြန်လိုက်ကြမလိုက်ဘူးမလိုက်လို့ရှိရင်ဒီလောက်ဒီဓမ္မတို့ပရိစ္ဆေသမုပ္ပါမပြတ်ဘူးရှင်းရပါပါလေအင်းဒါလေးဒီဓမ္မတို့နိဗ္ဗာန်ချက်ချင်းရောက်ခြင်းတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့ဓမ္မတွေမှာအရေးကြီးလို့ဆရာဘုန်းကြီးကကရဏမေတ္တာပို့ပြီးပြောနေတယ်လို့သုံးသပ်ချက်ချပါဘာဟုတ်ပါပြီးတော့မှလာတယ်မောင်နေသတိပ္ပံ2မျိုးသတိပ္ပံဘာဝနာ2မျိုးဘုဆုံးမှာမှန်ပါသတိပ္ပံကတဲ့ဘာလို့ဖြစ်ဖြစ်သိတာကသိတာပဲမှန်ပါရှင်းရပါရောက်သွားတာကြတာမသိပါဘူးမသိလို့ရှင်သတိပ္ပံကသိပြီသတိပ္ပံဘာဝနာကမဖြစ်ပါဘူး။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေတော့စိတ်ကွင်းရ။တရားဓမ္မတို့သစ္စာလည်းသိအောင်လုပ်ပါ။ဒါဆိုမှန်ပါလား။ကြက်တာသိအောင်လုပ်ပါ။ဒါဖြင့်တရားဓမ္မတို့သံဃာမရေလေးတော့ကောင်းတယ်ဆိုတော့ကောင်းတယ်။အဲဝန်တာလုံးလေးမလား။မှန်ပါ။အဲဒါလေးကိုဒီတိုင်းမထားနဲ့ကောင်းတာလေးကိုရှင်းမရှိတွေးပါဘူး။တွေးလိုက်တဲ့အခါကျတော့ဘယ်နဲ့မရှိပါဘူး။ဟုတ်တယ်လေ။မရှိတာကိုလည်းသိပြန်တော့ကောင်းတာသိတာကသတိဌာန်မရှိတာသိတာကသတိဌာန်ကဘာဝနာကျဲမလားကျဲပါကောင်းတာသိတာကသတိဌာန်ကောင်းတာကိုကြောက်သွားတာသိတာကသတိဌာန်ဘာဝနာအဲ့ဒါကြမှာဘုဆမောင်တို့ဘုဆံလာတို့ပြိဿသမုပ္ပါဒ်ပြတ်ပါသဘောကျလားကျဲပါနေရာကျကျကျပါကောင်းပြီဒါကြင်ဝါရမရသန္တာမှာစိတ်ကလေးဖို့သိစိုးတော့ဒါလူရင်းပြပါတယ်တဲ့ငါစိတ်ဆိုးတယ်ဒီကြိုးကုန်နေတာလေစိတ်ဆိုးတော့ဘုရားတို့ပြောငါစိတ်ဆိုးကြလို့ပြော
ကြောက်ကြောက်အဲ့ဒါသူဒီကားလို့ဆိုလို့ရှိရင်တတိယလို့ပြောတာကိုစားမှာမှန်ပါတတိယလို့ပြောတယ်ဆိုတော့တတိပဌာန်းတော့မဖြစ်ဘူးဖြစ်ပါဘူးတို့ကိုရရင်သူစိတ်ဆိုးဆုံးလို့သူတန်တန်ထုတ်သွားတာတော့ဒီနောက်ကစဉ်းစားရသေးတယ်။မစဉ်းစားတော့အနိစ္စသူပြီးလိုက်ရင်မမြင်ပါဘူး။အဲ့ဒါကြောင့်သတိပ္ပဏ္ဏဖြစ်ရေသတိပ္ပဏ္ဏဘာဝနာကဖြစ်ပါဘူး။ရမလား။အဲဒါဖြင့်ဒီနေ့တရားနာရတဲ့ဓမ္မတွေမှာဟောတော်တော်ကိုသူ့ပါလားဆိုရတဲ့ရှင်ကရုဏာရှိသံယောက်ပါဠိတော်မှာဟောလိုက်တာတော်တော်ကိုသူ့ပါလားဆိုတာပေါ်ပါပါပေါ်သေးလားပေါ်ပါဒါကြောင့်သတိပ္ပဏ္ဏ3မျိုးသတိပ္ပဏ္ဏဘာဝနာ3မျိုးဘာဖြစ်ဖြစ်ကိုယ်တော်ဒီသံဃာတိပြောရသည်ဆိုရသည်ဆိုတာပါပါလေသတိပ္ပဏ္ဏဘာဝနာဖြစ်ပါလားဖြစ်ပါပါဒါကြောင့်တော့အစ်ကိုယ်တည်းသိပြီအပြတ်မသိပါဘူးမသိတော့ဘူးအနိစ္စမတွေ့သိရတယ်။သတိပြတ်တာကိုသိသွားမှဘာရောများ။သတိပ္ပဏ္ဏဘာဝနာဖြစ်ခုလေ။အိစ္ဆသိမှသတိပ္ပဏ္ဏဘာဝနာကဖြစ်တယ်ဆိုတာသဘောကျ။အဲဒါကြောင့်ဘုန်းကြီးဃာရမတွေကြားတော့ဘုရားဘုန်းကြီးကသုံးမှဃာရမတို့ဖြစ်တာလည်းသိသေးပြီ။ပြတ်တာလည်းသိရတယ်။ရှင်းမလား။ရှင်းပါဘူး။ဖြစ်တာသိတာကဉာဏ်ကောင်းမနေကြတာ။ဉာဏ်မပါဘူး။သဘောကျ။ပြတ်တာသိတာကတော့အိစ္ဆမြင်လို့ကိုသုံးမှဉာဏ်ပါလားဒါပြန်ခြေပိုင်းသိတာကယောနိတော်မနတိကာရာနောက်ပိုင်းသိတာကပညာရာပညာဉာဏ်ပေါ့လေသိရမလားဒါပြန်ဒီနှစ်ခုပါဓမ္မတို့တစ်ခုတည်းနဲ့ကိစ္စမပြီးဘူးဆိုတာလဲခုနကခြေပိုင်းကဥမာထုတ်လိုက်မထုတ်လိုက်ဘူးလေဒီကတည်းကဘယ်ဘက်ကပြည့်တာရုံနဲ့တပားပင်မောင်နေမောင်းပြတ်ပါပြတ်ပါဒါပြည့်ရုံမှသူတတ်တပားပင်ပြတ်ဖို့အလုပ်တော့ဒါနဲ့တရားဝင်ပြတ်ဖို့အလုပ်ကတော့ညာဘက်ကတစ်စင်တိုင်ပြီးသတ်မှပြတ်တယ်ဆိုတာသဘောကျ။အဲဒါကြောင့်သတိပ္ပဏ္ဏောက်နဲ့ဟာဇာတိတော်မနတိကာရပဲရှိပါလေ။သတိပ္ပဏ္ဏဘာဝနာလာမှညာဝင်လာတာ။သဘောကျ။ဒါဖြင့်ဘယ်လိုနှစ်ခုပေါင်းမှသာလဲ20ခုပေါင်းမှသာလဲဒကာရမတွေလူရကိစ္စသိလိမ့်မယ်ဆိုတာသဘောကျ။ပေါင်းနေတာချင်းဒါစိတ်ကလေးပေါ်ပေါ်ကိုယ်တဏ္ဏပေါ်ကျင်တာပေါ်အဲဒီလက်ဖြစ်သွားတာပဲကြောက်လည်းကြောက်သွားတာပဲဆိုတာဒီနောက်ကကျူးလုံးလိုက်နာအဲ့ဒါယောနိတော်မနတိကာရရဲ့ပညာရောပါပါမတော်ဘူးပါဒါဖြင့်ဓရမတို့ယောနိတော်မနတိကာရရဲ့ပညာရောပါခဲ့တော့ဘုန်းကြီးတို့ဓရမတွေဒီအရင်လဲပရိသတ်မှုဘောပြတ်တာဘာနိဗ္ဗာန်ရတာပဲဆိုလိုက်တာသဘောကျလားအရင်ကောကုသမရပါဘူးဒါဖြင့်ပฏิပ္ပခံရဲ့သတိပ္ပဏ္ဏဘာဝနာရေကျေကြပါဘုရားသိဏ္ဏဘကဗါရဲ့သတိပ္ပဏ္ဏပါဗျာသိဏ္ဏဘကသတိပ္ပဏ္ဏပါဗျာသတိပ္ပဏ္ဏတရားဓမ္မတို့ကိုယ်တဏ္ဍမတော်တော့ဖြစ်ရင်တော်တော့ဖြစ်တယ်လို့သိလောဘဖြစ်ရင်လောဘဖြစ်တယ်သိပါအဲအိတ်ရှင်ရင်အိတ်ရှင်တယ်လို့သိတယ်တောက်ရင်တောက်ရင်သိပါတောက်ရင်တယ်လို့သိတာဟာအဲ့ဒါကိုယ်စားကြင်တာကိုကိုယ့်အကိုသိတာဒီတရားဓမ္မတို့ယောနိတော်မနတိကာရပဲရှိပါတယ်နောင်ကတော့မှန်မှန်ပါတောင်းကျင်တာကိုတောင်းကျင်တယ်လို့သူသိသဘောကျနှလုံးနဲ့တော့မှန်ပါအမှန်တည်းအမှန်တမ်းမှန်ပြီးကြတာမနေဘူးလားမနေပါဘူးဘုရားတွင်နဲ့နှလုံးကမှန်များတော့လည်းညာကမပါပဲဖြစ်ဒီစမောင်ရှင်းနပ်ပြရပါညာကဘယ်နဲ့ကြောင့်မပါပါလို့လဲလို့ဘုန်းကြီးတွေဓမ္မကြီးကမေးခဲ့တော့တဲ့ဒီကြောက်ပြက်သွားတာလေးဟာသူသိလိုက်တယ်သိပါဘူးဒီသာရာလေးသာရစကလေးသာပြီးကြောက်သွားတယ်ဟုတ်လားဒါကြီးကြောက်သွားတာလည်းမသိလိုက်တော့ဘူးညာကအနိစ္စညာသေးတယ်သိပါဘူးဒါဖြင့်ညာမပါလိုက်ဘူးသဘောကျဒါဖြင့်ဓရမတွေသတိပ္ပဏ္ဏသတိပ္ပဏ္ဏဘာဝနာဆွဲဆွဲပါဘာကြောင့်ဓရမတွေသဏ္ဍာန်ပေါ်ရစေရဘယ်စိတ်ပဲပေါ်ပေါ်အင်းသစ္စာလည်းသိရမယ်ကိုဆုံးမှန်ပါပြတ်တာသိရဘူးသစ္စာသိတာကယောနိတော်မနတိကာရာသိမလားသိပါသစ္စာသိတာကပညာညာမောင်နေမြေကြသိတာနောက်ကဓမ္မရေမြေကြသိတာကောင်းပြီဒါဖြင့်ဓမ္မတို့သစ္စာလည်းသိနေတာကဘယ်လိုသိနေတုံးဆိုတော့ခင်ဗျားတို့ဓမ္မတွေသိကြပါဦးမှာဥပမာသမင်းစားတယ်မဆက်ကွာထွက်လာတယ်ခင်ဗျားတို့မထုတ်ဘူးဘယ်လိုများထွက်လာမင်းသားအော်ဒါပဲသာရစိတ်ကလေးဆိုတော့သူသာရလို့တော့ပြည်တာပဲသဘောကျလားသာရစိတ်ကလေးကိုပဲလို့သိတယ်သာရလို့ပဲသိတော့သူနှလုံးသားတော့မတည့်ဘူးသာရစိတ်ပေါ်တာကိုသာရလို့ပဲသူသိ
သဘောကျ။ကျ။အဲ့ဒါနှလုံးသွင်းရအောင်မှောင်မလား။မှန်ပါဗျာ။အဲနှလုံးသွင်းတဲ့နေပြီတဲ့စားရစားရတဲ့ပြီနှလုံးသွင်းတဲ့ပြီဒီကရနေတာတော့ဖြင့်ကိုဇောမောင်တို့ကိုစံလာတော့ကမြတ်မလို့လေစားရလေးရတယ်ဓမ္မရဲ့သံဃာမပေါ်ညားတာလည်းမစားရဘဲနဲ့သူအရသေကရိယာတက်မှစားပြီးနှက်မှပြီးထုတ်ပြောက်ပါမထုတ်ပြောက်ထုတ်ပြောက်ကထုတ်ပြောက်တာတော့သူတို့ကအဲဆက်ပြီးနှလုံးမသွင်းညာနဲ့မရှိမိဘူးဆိုလို့ရှိရင်ဓမ္မတို့သာရနောက်တာဘုဒ္ဓမကျက်သေးဘူးလားဆိုတော့ထောရလိုက်သာရတော့ပြည့်တဲ့ဘုရားထောရလိုက်သဘောကျလားသောက်ရဲ့ပဲဆိုင်တဲ့ငနေဤစီစံပါဆိုတော့ဒေါသတွေပါလေတောကတွေပဲနဲ့လိုက်ရတာကျန်ရင်လင်းနာကြရည်ဟုတ်လားကျန်ပြီးအဲ့ရဘောသွားနေရစီရဲ့ဒါကသာရလိုက်ပြည့်တဲ့ပုဂ္ဂိုလ်ဖြစ်နေလို့နောက်ကဖြစ်နေတာကြီးဒီလိုမျိုးလိုက်ရမလားအဲဒါပဲသာရလိုက်ပြည့်တဲ့ပုဂ္ဂိုလ်ဒီပါလိုက်တဲ့ဥပါဒာရီကားလို့ဆိုရင်စားတယ်လို့စားတဲ့ပုဂ္ဂိုလ်ချင်းကမသိဘူး။သိပါဘူး။သိတဲ့အခါကျတော့ဆိုရင်စားတာသူသိတဲ့တွေ့။အဲအနာမည်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ဒီကင်းအမေကမစားသေးဘူးမသိရသေးဘူးဆိုပြီးကာလစာရဏကနေဒီကာလဒေါသတွေမလိုက်ဘူး။ဒေါသနာကနေဒီကာလသူနဲ့နေလို့ပြတ်မတင်ပါဘူးဆိုတော့ဒေါသတွေ။ဒေါသတွေကျင်လာပဲဆိုတော့ပြိကူပါတယ်ဒုက္ခသောမနာကတွေရောမှန်ပါဘူး။အဲဒါလိုလားကွာဒါတွေမသိလို့လားတော့ကြောင့်ဒီကျင့်အဝိဇ္ဇာတွေကုန်ပါတော့။မှန်ပါဘူးလား။ဒီကျင့်အဝိဇ္ဇာတွေကုန်ပါတော့နောက်ဆုံးမဲ့အဝိဇ္ဇာကဝိဇ္ဇာပစ္စယသင်္ခါရဆိုပြီးသတ်တယ်။မဆက်လက်ဆက်ပါဘူး။ဒါပဲနဲ့ကြောင့်ဒုံးလို့ပစ္စယ်ပဲ။အဲအနာမည်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ဒီကျင့်အမင်းကမစားသေးဘူးမပြည့်ရသေးဘူးဆိုပြီးကာလသာရဏကနေဒီကာလသောတာတွေမလိုက်ဘူး။ဘုရားနာကံဒီကလည်းသူနဲ့နေလို့ပြတ်မတင်ပါဘူးဆိုတော့သောကရီဘုရားသေခြင်းသာပဲဆိုတော့ပြိတ္တဝရီဒုက္ခသောမနာကရီရောအဲဒါရီလာရဲကွာဒါရီမသိလို့လားတော့ကြောင့်ဒီကျင့်အဝိဇ္ဇာတွေကုန်ပါတော့မပါဘူးလားဒီကအဝိဇ္ဇာတွေကုန်ပါတော့နောက်ဆုံးမဲ့အဝိဇ္ဇာကဝိဇ္ဇာပစ္စယသင်္ခါရဆိုပြီးသတ်မဆက်လက်စားပါဘူးဒါပဲနဲ့ကြောင့်ဒုံးလို့ကိုစောင်းမောင်းမင်းထားရတယ်သူလို့ဖြစ်သွားတယ်ကျင်းရလားဘယ်လိုကြောက်မှာကျင်းဒါရင်ရည်တော်မနတိကာရလောက်တာပြစ်ပြီးကြတာနေတော့တယ်ညာငါမလိုက်ကြည့်လို့မစွနိုင်ဘူးဟာအမတန်နဲ့တဲ့စကားလို့ကိုဆုံးမောင်တို့ပြေချာမှမှန်ပါဘူးဒါကတော့ငါ့မှာဒီသုံးကို30ဆိုရတယ်သိလားသိပါဘူးဒါပြန်ခါရတော့ကလေးလေးကစားဆိုင်ငိုးလာခါရပြီးပြီသူစမ်းမှာမှန်ပါဗျာဒါနဲ့သာရပါဘူးသိတယ်သူပါပြက်တယ်ဟုတ်ပါဘူးဟောသာရရင်သိလို့ရှိရင်ဒီဘက်ကမိုးလုံးကြီးကုန်လာတာမလာဘူးလားမလာပါဘူးသာရရင်ပြက်သွားတာကိုတခါသာရလည်းသိသာရပြက်သွားတယ်လည်းပြီးလိုက်တယ်ဆိုလို့ရှိရင်သူပြက်ပြီးဟောဒီကြားကမဟုတ်ဘူးဒီကြားဘာဝန်းကဒါဖြင့်ဒကာဓမ္မသာရရင်သိရင်မဲ့သာရလို့သာရပြက်သွားတာလည်းသိခဲ့တော့မဟုတ်ဘူး။ဒါပြန်ပြိဿာကမူကပြတ်ဘူးလား။ပြတ်ပါဘူး။ဒါကြောင့်သတိပ္ပဌာန်းနဲ့မပြီးသဘောကျ။ပြတ်ပါဘူး။သတိပ္ပဌာန်းကဘာဝင်လာလဲမှာ။ပြီးတယ်ဆိုတာသူသူချာကြပဲဘုရားဓမ္မတွေမှတ်ရမှာ။မဟုတ်ဘူး။နောက်သမေစာကြတဲ့ငရယဓမ္မတွေသမေဆိုတာသာဇနာရှင်ဆက်စားတာပဲ။စားတာဆိုတော့ပြီးရမှာ။စားတာလည်းမရှိတာ။ပြီးရမှာ။အဲ့ဒီလိုပြောလိုက်လို့ချင်းစားတာလည်းပြီး။စားတာမရှိတာလည်းပြီးဆိုတဲ့ချင်းရဏိတမဏိကာရနဲ့ပညာနဲ့နှခုပြောဝင်မှာ။မှန်လားဟုတ်လား။မှန်ပါဘူး။ဘာလဲခါကြတော့လာရတပြိဿသမုပ္ပါကြီးဘာဖြစ်ကြမလဲ။ဩော်ဒါကြောင့်ဖြစ်ပြရေးကြည့်ပါလားဆိုတာသူတို့မှပေါ်ပေါ်တယ်။အစ်တင်သေးနေလို့မရသေးဘူး။ကျင်းကြဟုတ်လား။မှန်ပါဘူး။အာရမအာရမရဒီနေ့ကံညံသူပဲလာကြဖြစ်ကြရတယ်ဆိုတာဖြင့်သူချင်းရောက်ဆရာရှိမှပြောတဲ့စကားကိုဘောင်းနေမောင်းမီဆိုရလို့လေမလို့ပါဘူးမိမိနာမည်မျိုးကလည်းမကိုက်ဘူးဟုတ်ပါဘူးလည်းဗောမနေကြတော့ကစားတယ်စားတယ်ပြီးတာလည်းကွာပြန်မလားစားတာပြောက်တာတော့ပြန်ပါဘူးဒါဖြင့်ငင်းသူ့နောက်ကကြည့်လို့သာမဖြတ်ဘူးဆိုတော့ပေါ်သေးဘူးပြန်မလားအဲဒါဖြင့်လည်းဗောမနေကြရနဲ့ဓရမတို့ညာနဲ့ဟာတွဲဆွဲရတယ်မလို့ပါဘူးပြန်ပါဘူးဒါကြောင့်ရာမရသမေသာမာဘုညေဆွေမှန်ပါခင်ဗျားတို့ရာစာရိုက်ကလွန်လို့မဆိုးရဘူးလားဆိုးတယ်ပါ
ကျွန်တော်ကတော့ဘာလဲဆိုတော့ကျန်သာပါတဲ့ဒါဘယ်မှတောင်းတာကြောင်းကြလို့မရတယ်။ကဘာရပါလာတယ်အနာရုကမှတ်ပါ။သာရာဘယ်မှဆဲရတော့ကိုရစင်ရှိပါ။ဒါမှမဟုတ်ဆဲရရှိနေတယ်ဒါကမှရှိသက်တယ်အမျိုးမဟုတ်။မှန်ပါ။မတောင်းတာပဲနဲ့ကြိတ်တယ်။ဆက်ပါ။တောင်းတာပြီးကြိတ်တယ်။ဆက်ပါ။အဲမတောင်းတာပဲနဲ့နေရံနဲ့စီတော့မထွက်လာဘူး။အဲစီတော့ပါသေးတော့တောင်းတာကြိတ်ကြ။ဆက်ပါ။ဘာကြောင
ဒီနေ့ဘာလဲကြည့်ကြည့်လေမယ်ဆိုမဆော့ပါစေနဲ့ဆိုလဲ
ပုပ္ပယေစုလို့ဆိုတာအလုံးမှန်လို့ပါပါကျေမလားကျေပါဒါပြန်အားလုံးကလည်းဓမ္မတွေယင်းဒီကလေးပြင်းလာအလုံးမှန်ဖို့ယေကြည်နေပါပါတမန်တော်မတောင်းနဲ့တော့နိဗ္ဗာန်တက်ပြန်မရှိပဲဘူးဗျာမရတာလည်းအခုခန္ဓာရတဲ့ဒီမရတာလည်းအနာပါပဲလက်နဲ့ကြောင့်တော့မဲတော့တောင်းလာတောင်းနေပြီးဒီကလာသေစီသဘပါစီလို့တောင်းနေလို့တောင်းပါပါ ဘောကြနော်ဒါသိတော့ပါစီလို့သိရင်ဆိုတော့ဘောနမောဘယ်လိုတောင်းတော့ပါကြလုံးမပါဘူးပြမလားပြပါဒါရင်ဘာရေးကြည့်အလုံးမပါဘူးအလုံးမနေလို့ရှိရင်တောင်းဖို့ကလိုတွေပါတောင်းကျင်လဲတောင်းပါတော့ဒိဋ္ဌမရှိပါဘူးပြပါပါမတောင်းမနေလဲပြပါဘူးဘုရားသက်တဲ့ခါနှောင်းဆိုတော့ပြိဿသမုတ်ကပြတ်တာရတဲ့ဒီမှန်ပါပါပြမလားပြပါဒါရတဲ့ခါပြပါပါ ဩော်ဒါကြောင့်ဒကာဓမ္မတွေခင်ဗျားတို့လောက်ကြဆံပါလောက်ကြဆံပါဆိုတော့ဘယ်နေရာမှာလောက်ရပါပါလိမ့်မလဲလို့ဘုရားမွန်တို့ကလည်းနေရာမေးခြင်းမေးပါပါဘယ်နေရာရဲ့တော့မဟုတ်ပါဘူးပေါ်တဲ့နေရာမှာလောက်ပါခင်ဗျားတို့စိတ်ပေါ်တဲ့နေရာမှာလောက်ပါဘုရားကဘယ်နေရာလဲပေါ်တယ်ခင်ဗျားတို့စိတ်ကဘယ်နေရာနေနေပဲလားပေါ်ပါဒါကြောင့်မလောက်တာခဲ့ ပြန်မလားပြန်ပါဘယ်စိတ်ပေါ်ပေါ်တရားဓမ္မတွေပေါ်တယ်လဲသိလောက်တာနဲ့သိဆိုလို့ရှိရင်သတိပဋ္ဌာန်လည်းမရှိဘူးပြန်ပါပေါ်တာသိတာကသတိပဋ္ဌာန်မှန်ပါလောက်တာသိတာကသတိပဋ္ဌာန်မှန်ပါဘုရားနာဘာဝနာပြောဘူးလားပြောပါအဲ့ဒီဘာဝနာပြောလာလို့ရှိရင်ပြတ်တာသိလာလို့ရှိရင်တခါတော့မဲ့ရတာပဲမဟုတ်ကြပါလားဒါမဲ့တယ်သဘောပါကြမာရီမာသင်္ဃပသမာဝပသမာသတိသမာသမာရီဆိုတဲ့ နိဗ္ဗာန်သွားတဲ့မဂ်ကနေပေါ်မလားပေါ်ပါဘူးဒီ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 ရတာကိုယ်သွားတယ်ဗျာနိဗ္ဗာန်သွားတဲ့ဒီကကိုယ်နဲ့ရောက်လာပြီဆိုမှချင်းနိဗ္ဗာန်ရောက်ပါလေစူတောင်းပါလားဓမ္မကဆောင်ဖို့ဓမ္မပါဘူးရှင်များတို့လူဘဝရလာတာခင်ဗျားတို့ရှင်းရင်လာခဲ့တယ်လားတခြားဘဝလားဟုတ်ပါဘူးဘုရားဆောင်ဖို့ဓမ္မပါဘူးအဲဒီမှာမဂ်ကနေပါလားခင်ဗျားတို့နိဗ္ဗာန်ဆောင်ဖို့မှာခင်ဗျားတို့သံဃာကပေါ
said that to him. Madonna. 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 That's a lot of a long bongo. A lazy room to pay quality. Coming up. Pay out. Jimbuza. Mahola. Why a different thing have you about me? You don't mean to say, Mamma, I'm not. You go to our physical. Ah, and one of the children of Nick, Papa. ဘောကြာဘောကြာဘာဖြစ်တယ်မြန်ဖို့ပဲအဲဘာမျိုးကြီးလဲတော့မှာနေဝတ်သားမြတ်မယ်ဆိုရင်ဖြင့်အဲ့ဒီတိုင်းပဲကွာတယ်အလုံးမှန်လို့ရှိရင်တော့ပြမထောက်ပါရင်လည်းဆိုလို့ခွန်းပါထောက်ပါရေးဆိုလဲဘောကြာဘောကြာဒါဖြင့်နေရာမှာအဓိကသာပြီးစကားကိုတလုံးနဲ့ဆုံးကြပါလို့ဆိုတော့နေပါရောက်တဲ့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကသူ့မတောင်းနဲ့ရောက်ပါ ဘာကြာဘာကြာဒါကြောင့်ဓမ္မတို့အဓိကသာပြီးစကားကိုတလုံးနဲ့ဆုံးကြပါလို့ဆိုတော့နေပါရောက်တဲ့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကသူ့မတောင်းမှန်းနဲ့ရောက်ပါတယ်ဒါရင်ခင်ဗျားတို့သာနာစားခြင်းနဲ့စိတ်ကလေးပေါ်လာလို့ရှိရင်လည်းပေါ်လာတာပြီမစားခြင်းနဲ့စိတ်ကလေးကွတ်ပန်တန်တဲ့ဝန်ထဲမှာပေါ်ပြီးဝန်ထဲမှာပြတ်တာပေါ့ဒါဖြင့်ဓမ္မတို့ဒီကဖြစ်ပြ မကြဘူးလားအဲဒီကနဲ့မကြဘူးဒါရင်သစ္စာနဲ့မဲ့နေလာတော့ဒါရင်ရင်းရောက်စိတ်ဖိုးတာလေဟုတ်လားဒါရင်ရင်းရောက်ဆွဲလာတဲ့ဥပါဒံလေပရိစ္ဆေဓမ္မဘာဖြစ်နေလဲအင်းဒါကဓမ္မတို့ကြက်ပါပြီဆိုလို့ပြတ်တာလားနန်းတဲ့စိတ်လို့ရှိဖက်တာနန်းတဲ့စိတ်ကဒါဖြင့်အလုံးပါလို့ပေါ့မှန်ပါရှင်းကြလားအင်းဒါဖြင့်ဘုန်းကြီးတရားဓမ္မတွေကြားမရှိပါနဲ့လို့ပြောချင်ပါဘယ်လိုပြောချင်မလဲ ကြားမရှိပါနဲ့လို့ပြောကျင်တယ်ဆိုတော့ဘုန်းတော်ကပြီးတော့ကရှင်နေကြပြန်တယ်လို့မင်းတို့ရှင်းနေကြကွာ။ဟုတ်ပါဘူး။ကျင်ရလို့မှလည်းရှင်ရှင်းကြလို့လေ။ဘောပါကြ။ဒါနဲ့ဓမ္မတို့ဝိပဿနာအလုံးပါဖြင့်နှစ်ချက်လဲပြန်သွားတယ်ဆိုတော့မှန်ပါ။အဲအလုံးပေါ်မှာသာမှီတယ်ဆိုတဲ့စကားပေါ်မှာရှူတော့နေပေါ်မှာမမှီတော့ဘူးဆိုတာလဲယနေ့ကောင်းကောင်းရှင်းပြပါမရှင်းလား။ ဘောပါကြလားအမနာရေးကြည့်လားပြပါဘယ်ရောက်ပြီလဲဥမာရောကနေလဲပြပါနားသေးသေးကြည့်လို့ရှင်စီတော့ပါသေးဆိုလဲအဲမတော့ပါရင်လဲဆိုတော့ဘောမှာပဲကွာလေဒါဖြင့်တောင်းမတောင်းကလူရဲ့ပုဂ္ဂိုလ်ဟုတ်ပါဘူး
ြင်းညအလုံးဝတရားတဲ့သူ့လို့သူ့လို့လို့ရှင်းကိစ္စကြီးကြသရာဆိုတာဘုန်းကြီးတရားဓမ္မတွေသိချာမှတ်ပါခင်ဗျားတို့ကပြောရတဲ့ဆရာဘုန်းကြီးပြောရတဲ့ဘုန်းကြီးတရားဓမ္မတွေကပေတိတိဆိုကြပါစို့မလိုက်တော့ဘူးဆိုလို့ရှင်းခင်ဗျားတို့ဒီဘက်ကပရိစ္ဆာဓမ္မဒီမက်ကိုမလိုက်တော့ဘူးသာရစိတ်နောက်ကသာရလည်းမသိပြက်တာလည်းမသိဘူးမသိဘူးဆိုလို့ရှင်းခင်သာရကသူသိတယ်ကိုစောမောပြက်တာကိုသာရသိတဲ့ပုဂ္ဂိုလ်ကသောကြလာကြီးရဲ့ဆိုတော့သောကဒေါမနသာတွေလာမှာမှန်ပါဘူးတပည့်ကြာဆက်ပရိစ္ဆေဘုရားသာကိုစောမောပါဖြစ်သွားဆက်ဆက်သွားတော့ကိုဒဂရမတို့တဲ့ဒုက္ခရောက်ကြောင်းလားသံသရာဒုက္ခရောက်ကြောင်းဒုက္ခရောက်ကြောင်းအဲဘောနောကမီးရှင်းနာပြလာကာရဏယမတို့သာရာလည်းသိအောင်လို့သာရာလည်းကြောက်သွားတာရောပြောပြန်မလားပြန်ပါအဲရတာလည်းသိအောင်လို့ရတာပြတ်တာလည်းပြောအဲအိဋ္ဌနာလေးကိုပြောအိဋ္ဌနာလေးကြောက်ကြပြီဆိုတော့ပြောအဲ့ရလေးလေးရှင်းဖြင့်သတိပ္ပဒါနသတိပ္ပဒါနဘာဝနာကျိုးထွန်းတော့ပါဒါကြောင့်ဘုရားပါရိကသတိပ္ပဒါဆရဲစွာကွာတော့ဝေဒနာတုဝေဒနာနုပ္ပတိဝိသုစိတ်စိတ်တုပ္ပတိဝိရတိစိတ်စိတ်တစိတ်ဖြစ်တယ်လို့သိတာပါတဲ့သတိပ္ပဒါနဘာဝနာဆရဲကတော့သမုဒိယဓမ္မနုပ္ပတိဝါဝေယဓမ္မနုပ္ပတိဝါဒီကဖြစ်ပြသိတာကွာတဲ့သတိပ္ပဒါနဘာဝနာကပြမလားပြပါတတိပ္ပဒါနဘာရမတော်တဲ့စိတ်တဲ့ဘောဓိသိမှာအပြည့်သဘောတတိပ္ပဒါနဘာဝနာရတော့အပြည့်သဘောအဲအပြည့်သဘောလည်းသိဆိုတော့အပြည့်သဘောကသူတည်ပြီးသားမကြောက်ဒါဖြင့်တတိပ္ပဒါနဘာဝနာကဘာရမစိတ်ပြည့်တပည့်ရတတိပ္ပဒါနစိတ်သာသိသည်ကိုဆုံးမတတိပ္ပဒါနဘာဝနာကစိတ်ပြည့်သိတယ်ဆိုတော့သဘောကျဒါဖြင့်စိတ်ပြကအိဋ္ဌာပြင်းရပြင်းပါအဲသတိပ္ပဒါနဘာဝနာကမဲ့ပါပြင်းမလားအဲ့ဒီမဲ့လာတော့ဒကာဓမ္မတို့အားလုံးမသိကြပါဘူးတဲ့ဒီမဲ့ကလေးပါမရကြတော့ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ဒကာဓမ္မတွေကဒီဘက်ကိုတန်းနေတော့တန်းပါမှန်ပါမတန်းဘူးလားတောင်းပြီဒါဖြင့်အိတ်ချင်တဲ့စိတ်ကလေးပေါ်တယ်ဘယ်ဆုံးပါလဲမှန်ပါအော်ဒီကအိတ်ကျနေစိတ်ကြီးပေါ်ပေါ်မှန်ပါအိတ်ကျနေတော့ကိုယ်ကိုယ်တော့မသိဘူးလားသိပါဘူးသိလို့အိယာစီတော့ပြေးလိမ့်မယ်မသိရင်သူပြေးရမပြေးပါဘူးပြက်တာတော့မသိပါဘူးအဲ့ကျော်နေတာလို့ဆိုတာပေါ်ပါလားပေါ်ဘူးလားအိတ်ကျနေတော့လူတိုင်းသိတာပေါ့ကလေးလေးကစအိတ်ကျနေဆိုသူကသူတန်းလာတဲ့အခါကျလို့ရှင်းချင်းမျက်နှာလေးနဲ့ညှိုးလာတယ်ငိုရင်လည်းငိုလာတယ်ဆိုတာကလေးကြည့်ပါလေကိုဆုံးမလားမှန်ပါမသိဘူးလားအိတ်ကျနေစိတ်ကြီးသံဃာပြောက်တာကြတာမသိပါဘူးအဲ့ဒါဘာလို့လဲဆိုတော့ပေါ်ကြပါပါပါလေဘာပါလဲဒါဖြင့်ဘာဝနာဆိုတဲ့အနိစ္စပွားမှုကိုလုံးပြီလုံးပါဒါဖြင့်သတိပ္ပဏနဲ့ကိစ္စပြီးပါမပြီးပါဘာလိုက်မှပြီးမှာဟုတ်ပါပါသတိပ္ပဏကဘာဝနာလိုက်မှပြီးပါပါပြောမလားအဲ့ဒါကဟုတ်ပါပြီတော့မသေချာလာလို့ကိုစောင်းမောင်ရဲ့ရှင်းရှင်းလင်းလင်းပြောပါပါဒါကပရိသတ်ကဘုရားပြတ်မပြတ်နဲ့တခါဝေဖန်လိုက်ပြန်တော့ဘာဝနာမပိုင်မပြတ်ပါဘူးသတိပ္ပဏ္ဏစိတ်တဲ့ဆိုရင်ဗျပရိသတ်ဘုရားကဆက်လိုက်ပြီမဆက်ဘူးလားအမှန်ကန်ကြောက်ကြမကောင်းဘူးဒါကြောင့်တရားဓမ္မတို့ဘုရားရှင်ကိုယ်တော်ကြီးကအကျင့်လေးရောက်ပါတယ်ထဲမှာပါသွားရတ္တဗုဒ္ဓညာသာယသတ္တပရိသတ်ဘောရတ္တဗုဒ္ဓယခုကဲ့သို့ဟုတ်တယ်မှန်သောဟောရတဲ့ပုဂ္ဂိုလ်ကိုညာနာယဟုတ်တယ်မှန်သောသိရန်လို့ငါဟုတ်ရတဲ့ဆရာကိုပရိယေတိကြဘောမင်းတို့ရှားစမ်းပါကွာလို့ဆရာက55ဝနေသွားတာကိုအချိန်ကောင်းလေးရမှာလေဆိုတော့မှားတယ်မှားတယ်မှားတယ်ပြောမလားဒါပြန်တရားဓမ္မတို့အခုတတိပ္ပံအကြောင်းကောင်းကောင်းသိပြီပြီပါတတိပ္ပံကဘာဝနာအကြောင်းကိုပြီပါဒါပြန်ခင်ဗျားတို့ပြုပါတဲ့အင်းကြလို့ရှင်အဲ့ကျင်တဲ့စိတ်ကလေးပေါ်ရင်လည်းပါလို့ကြောက်အဲ့ကျင်တဲ့စိတ်လေးပေါ်လာပြီလို့သိအိတ်ကျင်တဲ့စိတ်ကလေးကြောက်သွားရင်ကြောက်သွားပြီလို့ပြီးတော့အိတ်ကျင်တဲ့စိတ်ကဖြစ်ပြဲပြီးတာကမဲ့ဆိုတော့ဒီမဲ့ဘာဝနာပြုတ်ဘာဝိသဘကိစ္စသွားပြီဖြစ်ဘူးလားဘာဝိသဘကိစ္စဖြစ်ကြလားဖြစ်ပါအဲဒါဆိုရင်ဘောနဘောပြီလို့အိတ်ကျင်တဲ့စိတ်ကလေးဖြစ်ပြဲနေတာနဲ့မင်းတို့မဲ့ရပါဘူးသဘောကျအိတ်ကျင်တဲ့စိတ်ကလေးဖြစ်ပြဲနေတာနဲ့ဘာလို့မဲ့ရပါလဲဆိုတော့မဲ့ရပါကျေးဇူးရှိတယ်လို့ဘောဓိဝေကတံဃာပြတ်တယ်လို့ပြောတယ်။မှန်ပါဘူး။မဲ့ရံသာကြည့်ကြည့်။ပြရမလား။ကောင်းပြီဒါဖြင့်ဓရမတို့။အဲဘောဓိဝေတဲ့စိတ်ကလေးပေါ်လာတယ်။ဒီချက်တစ်ခု။ဘယ်ဖြစ်ဖြစ်ပေါ်လေ
ဘာကြင်လဲဆိုရေပေါ်လာတာဘာကြင်လဲငါဘာကြင်ပြီလို့ပြောတာသူကဒီမသိဘူးလားအဲ့ဒါသတိရှိလို့သူသိတာကိုဆုံးမလားဆုံးပါသတိပဋ္ဌာန်မဖြစ်ဘူးလားဖြစ်ပါဘာဝနာကမဖြစ်ပါဘူးအင်းသွားခြင်းနဲ့စေကေကအင်းသွားခြင်းပြီးတော့ပြတ်သွားတာပဲလို့ရှိတယ်မက်ဆလီနောက်ကလိုက်တယ်လိုက်ပြီးလိုက်ပြီးလိုက်ပြီးဆုံးပါပြန်ဒကာရမတို့သွားခြင်းတို့ဥမာမသွားရလို့သိဆိုးတာတွေကလာသေးရဲ့သွားခြင်းတာကိုသွားလာနေတဲ့ဥပါဒဏ်တွေကဒကာရပရိသတ်ကတော့ဘာဖြစ်ပြတ်သွားတယ်ဆိုတာကောင်းကောင်းကျေနပ်ဒါဖြင့်ခင်ဗျားတို့တရားသိမများသေးပါဘူးဒကာရမတို့ဘယ်ဟာကိုဟောနေလဲဆိုတာသဘောပါကြပါတတိပ္ပံတမျိုးမှန်ပါပြီတော့တတိပ္ပံသက်သက်နဲ့သက်သက်မသိပါဘူးဘာလို့မှာတတိပ္ပံဘာဝနာဘာဝနာလုံးမှာသိစပ်ပြီးမယ်ဆိုတာကောင်းကောင်းရှင်းမယ်ရှင်းပါဘူးအဲ့တော့တတိပ္ပံသက်သက်ဆိုလို့ရှိရင်ဒကာရမသက်သက်နဲ့လည်းသိတာပဲသူအိတ်ရှင်းတာဟဲ့ပြောရင်ဆိုရင်တော့သိပါပဲတဲ့သိစီဒီကာလအပြည့်မသိတဲ့တွေဒကာရမတို့ပြောရင်တဲ့စိတ်ကလေးပြောရင်တဲ့စိတ်ကလေးပေါ်လာတယ်သိငါပြောလိုက်ရဆိုရဲကပြောရင်တဲ့စိတ်ကလေးပေါ်လာတယ်သိဘူးလားပြောရင်တဲ့စိတ်ကလေးသုတ္တနာပြောက်သွားတာတော့သိတယ်အဲမသိလိုက်တဲ့ခါကျတော့ဒကာရမတို့အနိစ္စကွယ်သွားမကွယ်ဘူးလားအနိစ္စကွယ်သွားတာထောက်လိုက်တော့အနိစ္စကိုရှုတဲ့မဲ့မလားလို့ကြွယ်ရ။သဘောကျ။ကျပါဘူး။ဒါရင်ဘယ်စိတ်လာလာဖြစ်ဖြစ်ရှုပါ။မှန်ပါဘူး။ဒါကတော့ဘယ်လိုကြမလဲ။ဟုတ်လား။ဘယ်ချိန်မှတိုင်းနေလို့ရှိရင်အဲဘယ်ဆိုင်နေလဲဘယ်စိတ်ကလေးပေါ်ခင်ဗျားတို့ဖြစ်ဖြစ်ရှု။ဟုတ်လား။ရုပ်စွာဆုံးခွင့်ကြီးကြောင့်မှရှုရင်တဲ့စိတ်ကလေး၊စိတ်ရှင်တဲ့စိတ်ကလေးတောင်ဖြစ်ဖြစ်ရှုပါ။ကြားတဲ့စိတ်ကလေးလည်းအဲဒါပြေတရားဓမ္မတို့မြင်တဲ့စိတ်ကလေးရောအဲနေရာနဲ့မှာပြုပြီးပြတ်သွားရဲကြားတဲ့စိတ်ကလေးရဲ့နားထဲမှာပြုပြီးပြတ်သွားရဲအဲနောက်ဆက်တဲ့စိတ်ကလေးကလည်းအရဟတုကပေါ်ဦးလားအဲဒါလေးရောဖြစ်ပါဘုရားမရှိလာတဲ့ရှင်ရှင်ဘောကနောက်ကနေပြီးဒေါသပရိဒေဝအာလာတော့မှအဝိဇ္ဇာမလာဘူးလားအဲတောင်းတဲ့စကားမျိုးကပတ်နိုင်သေးရဲ့တတ်ကိုသုံးအောင်သိကြောက်ရှာကောင်းပါဟုတ်ပါဘူးဒါပြန်ပြိဿလုံးဥပ္ပဆိုတာဒကာရမတို့ခင်ဗျားတို့ကနာအခုပြည့်နေတဲ့ဖြစ်စဉ်ကိုမကောင်းတဲ့ဖြစ်စဉ်ကိုဆိုတာလေမှန်ပါမကောင်းတဲ့ဖြစ်စဉ်ကိုတိပ္ပဒနာဘာဝနာနဲ့ဆက်လိုက်ရင်ပြတ်ပါမပြတ်ဘူးလားဒါပြန်တိပ္ပဒနာဒီဘာနဲ့သူဆုံးမဲ့လို့ရှိရင်ယောနိတော်မဏိကာရနဲ့ရှိတယ်မှန်ပါတိပ္ပဒနာဘာဝနာဒီကားလို့ရှင်ဖြင့်ပညာနဲ့ပြောမလားတိဇာဏကဘာလဲသူတို့ယောနိကာရအဲယောနိကာရလို့ကတိဇာဏကြီးလောက်ခဲ့တတိပ္ပဒနာဘာဝနာလောက်ကတော့ပညာနဲ့လောက်ဆိုတာသဘောပါဒါဖြင့်ဓမ္မတို့သစ္စာနုပဒနာလို့ဆိုတော့ဘုရားကမဟုတ်ဘူးသစ္စာနုပဒနာဆိုတာကစိတ်ကိုအနုပဒနာနဲ့ဖမ်းမှာခင်ဗျားတို့ပွားရမယ်လို့ပြောဘူးလားနုပဒနာဆိုတာပွားတာဒါကြောင့်ဘယ်စိတ်ပဲလာလာဓဃာရမတွေလွတ်ပြီးမှထားလိုက်ပါဟုတ်လားဓဃာရေရှိပါဒီလိုကြကဒီစိတ်လေးကဆက်လက်ဆက်သွားလိမ့်ပြည့်ကောပြည့်ပါပါအဲမရုတ်တန်တာမှာပါလေမိမိတန်တာမှာဆိုတော့လူတယောက်ရဲ့အသက်ကလည်းစိတ်တစ်ခုပဲရှိတယ်ပေါ့ဒီစိတ်တစ်ခုကဓဃာရမတို့လူတယောက်ရဲ့အသက်ဆဲဆိုတာသိကြပါလားသိကြစိတ်ကသမာယိတဧကစိတ်ကသမာယိတကိုတော့မှနာမလူတရားဥစ္စာဘာလို့ရှိတယ်ဆိုတော့ဘုရားကဧကစိတ်ကသမာဓိတာတဲ့တခုသောစိတ်ဒါကတခုသောစိတ်ဖြစ်တခုသောစိတ်ဖြစ်တယ်အဲ့ဒါတရားစီတာပဲသဘောကျတခုသောစိတ်ဖြစ်တာပြီးပြောက်ပေါ်လာအဲ့ဒီစိတ်ကလေးပြောက်သွားတာပြောက်နေပြီအဲ့ဒါစိတ်တော့ဆရာအဲ့ဒါဒကာဓမ္မတို့သဘောကျနောက်စိတ်မလာရင်ဒကာဓမ္မတို့အရင်စိတ်ဖြစ်ပြပြီးနောက်စိတ်မလာဘူးကိုစောင့်မောင်းသုတ္တနာဖို့တော့မှန်ပါဟုတ်ဘူးလားဒါပြန်ဒုက္ခမဟုတ်ရသေးတာကနောက်စိတ်ဆက်တင်တဲ့အသက်ရှင်ရှင်နေလို့ဆိုရမဆိုရဲဘောရဘောဒါပြန်ဒကာရမတွေအသက်ကဘလောက်ကြီးတုန်းသူတို့ကတော့ညမာလူကနာတွေ့လိုက်တဲ့တစ်နှစ်ပဲသစ္စာနဲ့ပြတာလည်းမရှိဘူးအဲ့ဒါလေးကိုကိုယ့်အသေးကိုဘာလို့ကများဘူးများကိုယ့်ကိုယ်ကိုယ်ကမကြည့်ရမယ်ဒကာရမတွေစိတ်ကလေးပေါ်လာပြီးကိုယ်အသက်ရှင်တာစိတ်ကလေးပြတ်သွားတာကိုယ်ရှိနေတာအဲ့ဒါနောက်ကမတည်သေးတော့ဘူးနောက်စိတ်တဲ့နောက်ညာနဲ့ရှိကြလိုက်သဘောကျဘာနဲ့ရှိကြရအဲနောက်စိတ်နောက်ညာနဲ့ရှိကြလိုက်တဲ့အခါကျတော့ဘောနေဘောမကြီးကိုယ်တေကမှာသူသိအဲကိုယ်ခဏခဏဖ
ဖြစ်ပြီးခဏခဏပြည့်စည်နေရပါလားဆိုတော့စသည်ဒုက္ခသစ္စာမှာမှန်ပါဘူးလားမှန်ပါဘူးဘုရားတော့ဖြစ်တဲ့လူတွေနဲ့ရည်ရလာတော့ကိုယ်ဆုံးမကိုယ်ဒုက္ခကိုဉာဏ်ကိုယ်ခဏခဏဖြစ်ပေါ်ခဏခဏပြည့်ရတာမြင်ဘူးလားမြင်ပါဘူးဒါပြဒါဘာမြင်တာပါလဲဒုက္ခသစ္စာမြင်နေဘူးလားမြင်ပါဘူးအော်နောက်ကြရတယ်ဓမ္မတွေလောက်ပါညာလာတော့ဒါဒုက္ခသစ္စာဖြစ်လာဖြစ်တယ်ဒုက္ခသစ္စာပြည့်လာတဲ့အခါကျတော့အဲ့ဒီဒုက္ခဖြစ်ဒီဒုက္ခကမနေခြင်းတော့ပါဘူးဆိုလို့ရှိရင်ဒီဒုက္ခကြီးကြကုန်မရှိအောင်ထုတ်သွားတယ်။ဘယ်စိတ်မှမလဲကနေထုတ်သွား။တပည့်ကြထုတ်သွားပြီနဲ့တကယ်နဲ့ဆိုတရားဓမ္မတို့ဒီနေရာမှာနိဗ္ဗာန်ပေါ်လာ။နိဗ္ဗာန်ရှိနေတဲ့ညာနဲ့မတွဲမိဘူး။ဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ရောက်ဖို့အလုပ်ကြီးသတိပဋ္ဌာန်ဘာဝနာအလုပ်။ရုပ်ရည်လား။ဒါလည်းပါလေ။ပြောလားဒါပြန်သတိဆောင်ရယောနိတော်မဏိကာရကုသမသတိဆောင်ရဘာဝနာကပညာသဘောကျဒီလိုနဲ့ကိုမပေါင်းမိပဲနဲ့လည်းသိချက်ပြီးပါဒါပြန်ဒကာရမတို့သတိလဲစားပါဘာဝနာလဲလုပ်ပါဆိုတာသူပဲသတိပြောလိုက်ဒါမဟုတ်မှလောက်ချက်လိုက်လို့ရှင်းပြန်ခင်ဗျားတို့တောင်းနေတဲ့သူတွေကသဲသဲပြီးစီစိတ်တာဘယ်တော့မှသူရလို့မှကျွန်တော်စိတ်တာဘယ်တော့မှမဆုံးဘူးတာဖတ်ပြီးတော့သဘောပါဒါရင်းနေဒီရင်တော့ပါ